ဗုဒ္ဓဓမ္မသံဃာသာသနာ့ရှိရယ်ဗုဒ္ဓဆိုတာကိုယ်တိုင်သိသူသိတယ်သူသိအောင်ဟောပြတယ်အမတရားတွေကိုကိုယ်တိုင်သိသူအမတရားတွေသိအောင်ဟောပြတယ်ဒါဗုဒ္ဓခေါ်တယ်လောကမှာဗုဒ္ဓသာမပေါ်ဘူးဆိုလို့ရှိရင်ဒီဟာဘာမှသိမှာမဟုတ်ဘူးဆောင်းရမယ်ဟာလည်းသိမှာမဟုတ်ဘူးမကြည့်ကောင်းတဲ့အရာလည်းသိမှာမဟုတ်ဘူး။ဆောင်ရမယ့်လုပ်ကောင်းတဲ့ဟာလည်းသိမှာမဟုတ်ဘူး။အကုန်လုံးမြက်ကန်းကြီးနေဟောတယ်။ဆောင်ရမယ့်ဟာဆောင်မှမသိတော့အမားတွေလုပ်တော့အမားတွေလုပ်လို့ရှိရတာအဲ့ဒါပြစ်စီဖို့ပဲရှိတော့တာပဲ။အမားနေမလုပ်တတ်ဘူး။အမားနေမလုပ်တတ်တော့အမားနေလုပ်ဖို့ဆောင်ရင်အကျိုးလည်းမရဘူးအမှားတွေလုံးလို့ဆိုးကြိုရတယ်လို့အမှန်လေမလုံးတော့ကောင်းကျိုးမရဘူးဒီမှာပြေမှာအများကြီးအဲ့ဒီလိုဖြစ်နေတယ်ကျေလူမြတ်စွာဘုရားကမပွင့်ဘူးဆိုလို့ရှိရင်တော့ကမ္ဘာလောကကြီးဟာဘုရားကံကထုံးရပါလေဆိုတော့တိုက်ကြီးကြီးဟာအကုန်လုံးအမိုက်ကြီးကြီးအရိုက်နေရှိဖို့ထေကြတယ်မြတ်စွာဘုရားလောကမှာပွင့်သောဘောဘောလို့ဒါရီယာမကောင်းဘူးရှောင်းဒါရီယာကောင်းတယ်ရှောင်းမကောင်းတာကြီးရှောင်းဆိုးကျုံရမယ့်ဟာကြီးရှောင်းကောင်းကျုံရမယ့်ဟာကြီးရှောင်းလောက်ကြမြတ်စွာဘုရားကျင်နာတနာပြီးတော့ကိုယ်တိုင်ကြည့်တဲ့တရားတွေကိုပေါ့လေပေါ်ပြတာကအဲ့ဒီပေါ်ပြချက်တွေကိုအခုသိနေတာကိုယ်တို့တည်းတိခါရှိတဲ့တည်းကရှောင်းရမယ့်အရာဆောင်းရမယ့်အရာတွေကိုပေါ်ပြချက်တွေကိုတရားစင်းကလုံးလုံးနဲ့မှတ်မိအောင်လေ့လာရတယ်မှတ်မိမှဆောင်ကြရီဆောင်တော့အဆိုးဆုံးရဘူးမမမီးရတာဆောင်ကြပဲဆိုတာမသိတော့အမှန်မဲ့တည်ပြီးတော့ဇွတ်လုံနေလို့ရှိရင်အဲ့ဒါအဆိုးဆုံးရဖို့တည်ကြတယ်ကောင်းတဲ့အရာတွေရှင်းပြထားတာအဲ့ဒါတွေမတင်ပြသိရင်ဘူးမရှိဘူးဆိုလို့ရှိရင်မတင်ကြဘူးဆိုလို့ရှိရင်ဘာတွေကကောင်းတယ်ဆိုတာမသိတော့အဲ့ဒါတွေကောင်းတာတွေလုံးရှိမှာမဟုတ်ဘူးလုံးစစ်တော့မသိတော့မလုပ်တော့ကို့အတွက်ဆိုးဆိုးကြီးပဲအရိုက်နေပြန်ဟာသစ္စာပြလောကမှာပုံဆုံးပေါ်ပေါက်တဲ့အတွက်ရှောင်ရမယ့်ဟာတွေကိုဒါဒီရှောင်ကြဆိုတော့သစ္စာပြကကိုယ်တို့ဒီနေ့ကျမှဒုက္ခိတဆိုတာပါပါတယ်အကျင့်ဆိုးတယ်ဒုက္ခိတဆိုတာပါပါတယ်အကျင့်ကောင်းတယ်ဒါရီဒါရီတင်ပြနေတာစာတက်တဲ့ဒီဘုံမဟုတ်ဘူးဆောင်ရမယ့်ဟာတွေရှောင်ပြီးတော့ဆိုးကျုပ်ရရအောင်ဆောင်ရမယ့်ဟာတွေကိုဆောင်ရမယ်လို့သိရှိပြီးတော့ကောင်းကျိုးရအောင်ပေါ့လေအတ္တိတရားလေးပထမဆုံးသင်ပြပေးတာအဲဒီအတ္တိတရားကိုသိလို့ရှိရင်တော့မတော်ကအယံမောင်းသွားတယ်လို့ပြောလေတိုက်တာဆိုင်ကြရေရှိဟုတ်တာသိကြတာသူလမ်းကြောတိုင်းမလဲဘူးဆိုလို့ရှိရင်တော့အတိုက်ဆိုင်ကြီးရှိတော့မှာတိုက်ဆိုင်ကြီးများနေပါကိုယ်တို့ဒီဒီခန္ဓာကိုယ်အနေထားကိုတစ်ခါကြောထားမှတ်ထားပေါ့ဘာလို့သူများလျှောက်ကြည့်နေတော့ဘာလို့သူများလျှောက်ကြည့်နေတော့တစ်ခါကြောထားမှတ်ထားပေါ့ထပ်ထပ်ပြောလို့ရှိရင်ကိုယ့်ဘက်ကညံ့ညံ့ရောက်တယ်ဒီခါမှာကိုယ့်အလုပ်ကရေတက်တက်နေဖို့ဆိုတာမောမောလေးလဲလူကြီးလိုနေရတယ်အဲ့ဒါလေ
အလေးမတက်တာရောအတိတ်ကမရှိလို့ရှိရင်မရှိတတ်တော့ဆောင်းသိတာဆောင်းပြီးတော့အလေးကျင့်မရှိဘူးဆောင်းသိတာဆောင်းပြီးတော့အလေးကျင့်မရှိဘူးဆိုလို့ရှိရင်အဲ့ဒါလူမိုက်တွေပဲအဲ့ဒါပါဠိလိုဓမ္မလို့ခေါ်ရဓမ္မအတိတ်ကြာမရှိသေးလို့ရှိရင်တည်အောင်လုပ်ရတယ်တည်အောင်လို့တည်သွားပြီဆိုလို့ရှိရင်အဲ့ဒီကျင်းလေးအမှန်ကကျင်းလေးမှတည်အောင်လုပ်တဲ့ပုံကိုတည်သူအဖြစ်သူကညစ်တင်ပြလိုက်တာအတိတ်ကြာလေးရရမယ်ဘလောက်ကောင်းလဲဓမ္မအကြီးပါလားရှောင်းရမယ်ဆောင်းရမယ်ဟာတွေကိုမတည်သေးလို့တည်အောင်လေ့ကျင့်လိုက်လို့ရှိရင်နားလေသွားတာနဲ့ပဲသာအစင်းသားမြင့်တော်ပြီမတိတူဖြစ်ပါနေလို့တိတူဖြစ်တော်ပြီဒါရှင်းသုံးတဲ့အပိုင်းရောက်သေးဘူးအဲ့ဒါအလိမ္မာခေါ်တာပဲသူကတိယုံသာတိပြီးတော့ကိစ္စကမပြေးသေးဘူးရှင်းရမယ်ရှောင်ကြတဲ့တို့ပြီးစေရှောင်ဖို့အလေးကျလို့ရမယ်ရှောင်ကြတဲ့တို့လို့ရှိရှောင်မယ်ဆိုတဲ့စိတ်ကလေးနဲ့မွေးရတယ်သူတင်ပြနေတယ်သင်္ခါဘယ်လိုခံရတို့ရတယ်ဘယ်လိုယုံရတယ်တပိတ်ဘယ်လိုခံရတယ်ဘယ်လိုတပိတ်ကိုတုံးရတယ်ဘယ်လိုအနေထားရှိရတယ်ကိုယ်ရည်ကဘယ်လိုတော့ရတယ်တော်ကြီးရုပ်ကြီးကြီးရုံးစသည်ပေါ်လေဒါလေရှောင်ရမယ့်ဟာကြီးဆောင်ရမယ့်ဟာကြီးအခုဆရာတွေကဘုရားဟောကြားတဲ့အတိုင်းညွှန်ကြားတဲ့အတိုင်းသင်ပြနေလားဒါကိုလေးလေးဆက်သနတ်ထောင်ရတာဆက်ဖို့ပေါ့နတ်ထောင်မယ်ဆိုမရဘူးမကြားကြလို့လို့ရှင်မရဘူးအဲ့ဒါတရားကိုမလေးစားတဲ့ပုဂ္ဂိုလ်ခေါ်ရတယ်။တရားမလေးစားလို့ရှိရင်လည်းပဲဘုရားကိုဒီတရားကိုဖော်ထုတ်တာလည်းဖော်ထုတ်တော်မူတဲ့မြတ်စွာဘုရားကိုလည်းမလေးစားရရောက်တယ်၊မြေစီရရောက်တယ်။တကယ်ကောင်းစိတ်ခြင်းနဲ့အနေနဲ့မေတ္တာကရုဏာထားပြီးတော့ဆက်သက်တန်တာနဲ့သင်ပြပေးနေတဲ့ဆရာတွေကိုလည်းပဲစော်ကားရရောက်တယ်ဘုရားသာသနာခေါ်တဲ့သာသနာတရားလုံးကိုလည်းပဲစော်ကားရရောက်တယ်။အဲ့ဒီအစ်မြောက်စေခြင်းဘုရားရည်ကြည်မှုဆိုတဲ့အတိုင်းပေါ်လေအဲ့ဒီအဓိပ္ပာယ်ရှိစေခြင်းနဲ့ဘုရားရည်ကြည်မှုဆိုတာဘုရားသာသနာဆိုတဲ့စကားကလာတာဒီကျေမှုသင်္နာတက်တဲ့ကိုယ်ရည်တိခါရှိနေလည်းပဲတကယ်ရည်ကျေးသူလေးတွေဖြစ်စီကျင်လာမို့လို့ရည်ကျေးအောင်နေထိုင်တဲ့ဤလေးတွေလေးလေးစားစားလေ့လာကြပါကျိုးရဟောတာလည်းလေးလေးစားစားတိစားစူးစိုက်ကြတော့နောက်ထောင်ကြပါသင်္နာတင်းကျင်းပါလည်းပဲတစ်လုံးကြီးတစ်လုံးကြီးဒီချမှတ်ပါသေးတယ်ပြီးအောင်တော်ကြကြလုံးကလည်းပဲအကုန်လုံးပြောက်ပြီးပြောက်မှတ်ပါဘာဆိုလို့လဲဆိုတော့အတိတ်ပဲဝင်လည်းပဲမမတာပြောင်းလုပ်ပါသိရေးကြည့်ပါလေကိုယ်ဆက်ကမလုပ်ပါနဲ့ဘယ်လိုလေးလေးစားစားလုပ်ပါမှသင်ပေးတဲ့ပုဂ္ဂိုလ်ကလည်းပဲလေးလေးစားစားသင်တဲ့သင်တန်းသူသင်တန်းသားတွေအပေါ်မှာဟုတ်ပြီလို့မြတ်ကုသိုလ်ကြီးဖြစ်လာတာကိုဘကဘုရားမလို့ရအောင်ပြည့်စုံစုံတင်ချပေးလို့တဲ့စိတ်ခန္ဓာတွေလည်းဖြစ်လာတာလူပြောပြောလို့ရှိရင်ဖြစ်ခင်လာမယ်သူပြောတဲ့ပုဂ္ဂိုလ်ကြီးကျင့်တတ်အောင်အဖြစ်ခင်ခံရအောင်ကိုဘကလေလေစားစားမရှိဘူးဆိုလို့ရှိရင်တော့ဒီသင်္ခါဟာဘာမှအဓိပ္ပာယ်မရှိဘူ
ဗုဒ္ဓရည်ကျေမှုဆိုတဲ့ဟာလည်းပဲဘာမှအမြင်တော့ရှိမှာပဲဘာမှအထူးပဲရှိရင်သင်္သာတင်္သာတိဖြစ်တဲ့ကိုယ်ရည်တို့ဥဒေအဲသိက္ခာရှင်တို့ကသီရိသဆောလို့ကြပါပထမအတ္တိတရားရကိုနောက်အတ္တိတရားရလို့ရှိရင်တတိယရတဲ့အတိုင်းကျင့်တော့ကိုနေ့စဉ်ပြောနေရတာအတ္တိစီစီတော့ကဒီမှကြီးကိုယ်ပါလည်းမလုပ်ပါနဲ့ကိုကြည့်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 ပါလေသူရညာနာမရှိပါသေးနဲ့စသည်ပါလေနေ့စဉ်ပြောနေရတာဒါကဝဲမရသေးရရှင်းနေတာကိုဗစ်ကလည်းပဲလိုတာပေါ့ပြောစကားနားမထောင်လားဆိုတော့ပါလေအိမ်မာတွေကအကျင့်ကပါလာတော့မိဘတွေကမဆုံးမလို့ဆိုတော့မိဘတွေလည်းတွားပြီးတော့ထိလိုက်တယ်ဒီပါရီမဆုံးမလို့ဒီပုဒ်တော်ကဖြစ်ဖြစ်နိုင်ဖြစ်နေတယ်ကလေးတွေဆိုတာပေါ့လေဒီမဆုံးမဖာမဆုံးမသာသမီတွေဆိုတော့အဲ့လိုဖြစ်သွားနေတယ်ဒီပါအုတ်ထင်းတွေနာမည်ဖြစ်ကြပါနဲ့ကျောင်းကကျောင်းဆရာရောလေတင်ညာသာတင်ပေးပြီးတော့တလက်တင်ပြည့်စုံဆုံးမဆိုတာတပည့်ကောင်းလေးတွေဖြစ်အောင်လို့ဆုံးမမှုမရှိဘူးဆိုတဲ့အဓိပ္ပာယ်ဆရာတွေလည်းတွားပြီးတော့ကြည့်လိုက်တယ်ဆရာတွေလည်းနာမည်ဖြစ်ကြပါနဲ့ဒီဘက်ဆရာသမားတွေကလိုလိုသူတို့ကလည်းအပြစ်မတင်ကြပါနဲ့ခေတ်ကာလကဒီလိုဖြစ်လာတာအခုလိုအခွင့်အရေးအခွင့်အောက်ခါတော့မှမိမိတို့ဒီဖြစ်ရတာဟာအတ္တိတရားတွေရှိပြီးတော့အတ္တိတရားတွေအရှင်တရားချင်းသူကောင်းသူကောင်းတွေဖြစ်ဖို့အခွင့်သာတာပဲဆိုတာပေါ့လေဒါအခွင့်အရေးကြီးတဲ့အပေါ်ဆိုတဲ့အနေနဲ့ပေါ့လေအဲ့ဒီအခွင့်အရေးကြီးကိုကိုယ်ကိုယ်ရင်တို့ရအောင်ယူပါပေါ်ဝဆာကမလုပ်ပါနဲ့ဒီပြည်နေတာပေါ်ဝဆာဒီပြည်နေတာမဟုတ်ဘူးလေးလေးနဲ့ဒီပြည်နေတာအခုကလာအခုလို့သင်္ခါအတိတ်ကြီးအချင်းကြီးရှိပြီးတော့ဒီပြည်သူလေးတွေမိမိအတွက်ကောမိသားစုအတွက်ကောရှင်မျိုးစုအတွက်ကောလူမျိုးစုတနိုင်ငံလုံးအတွက်ကောနိုင်ငံပြည်သူအများစုအတွက်ကောတနိုင်ငံလုံးအတွက်ကောဘုရားသာသနာအတွက်ကိုအကုန်လုံးပါပဲ။တိုက်ကြီးမှာအတုံးကျသူလေးတွေပေါ့ဒီ။ကိုဆွမ်းဆောင်နေရနေပြီးတော့တမန်ရှိရိုးသားကလည်းဆောင်ရနိုင်သူလေးတွေရှိအောင်လို့ပြင်ပေးနေတာ။ဘုမပြေမှာရိုးသားကလည်းကိုတော်ဝန်တော်ကကိုမဆောင်နိုင်တဲ့ပုဂ္ဂိုလ်တွေများတာ၊မိသားစုတောင်း၊ရှင်ရိုးစုတောင်း၊လူရိုးစုတောင်းလင်းကတောင်းပါလေကောင်းကောင်းဆောင်နေသူရှိဘူးအခုလုံးပြက်နေပြီလေးပုံပုံလို့ရှိရင်၃ပုံပြက်သွားပြီတပုံပဲကောင်းတော့တယ်အဲ့ဒီတပုံကောင်းတဲ့မှာပါပြီးတော့ကြီးကြီးလေးတိတ်တိတ်သေးသေးပေါ့လေအစမ်းသခံနိုင်တဲ့အကောင်းလေးကြီးဖြစ်အောင်လို့ကုသင်ပေးနေတာအဲ့ဒီတပုံကောင်းလေးကကိုယ်တွေကိုမိသားစုဆွေမျိုးစုလူမျိုးတိုင်းပြည်သာသနာအတွက်ဆောင်ရွက်တော်လူအောင်မြင်သွားပြီဆိုလို့ရှိရင်နောက်အနာဂတ်မှာဒီလူမျိုးသက်သေကြီးပြတ်ပြတ်မှာမဟုတ်ဘူးပြတ်မှာမဟုတ်ဘူးနောက်ဦးဦးတို့ရဲ့ညီလေးတွေညီမလေးတွေအဲ့ဒါလေးကြီးအဆင်မပြတ်ဖြစ်နေတာအဲ့ဒါလို့ဆိုလို့ရှိရင်ဘဝကြီးကဘုရားသာသနာခေါ်တဲ့ဘုရားရည်ကြီးမှုဟာဘယ်တော့မှထုတ်ခွက်သွားမှာမဟုတ်ဘူးအဲဒီလိုငွေချင်းကာလကဆရာများကအမြင်အမြင်နဲ့ပေါ့လေနိုင်ငံတော်လူမျိုးသာသနာအတွက်ဘုရားအလိုကြရည်ကြီးမှုပြီးတဲ့ဟာကိုပေါ့ပေါ့ဆာဆာလုပ်လို့ကျင်တော့ကိုရင်တို့ဒီပိုင်းတစ်ပိုင်းကောင်းနေမှလည်းမပါတော့ဘူးအညာသားတွေမှပါသွားပြီအညာသားရဲ့ပါတော်လို့ရှိရင်အဲ့ဒီအညာသားကသူများကိုကောင်းအောင်လည်းမလုပ်နိုင်ဘူးကိုယ်ပြည့်စုံနေပြီကိုယ်ပြည့်စုံနေတဲ့သူများကောင်းအောင်လုပ်နိုင်မလားအတူယူရလည်းမရှိတော့ဘူးအတူယူလို့ရှိရင်လည်းအပြက်ပဲအတူယူရမှာပဲ
ဲ့ဒါလို့ဆိုလို့ရှိရင်တော့သုံးပုံကကောင်းကဖွာကျဲကျဲရှိပြီးတော့ပြည့်စည်ပြီဆိုလို့ရှိရင်အဲ့ဒီအခါမှာသစ္စာခရိယဘာသာလည်းပဲတင်းကျဲခြင်းသူတို့ကငွေကြေးအကုန်ကြခံပြီးတော့သူတို့ဘာသာပဲပါအောင်ဆွေးနေကြတာကိုယ်မှခံရတာဘာမှမရှိဘူးဆိုရင်ငွေကြေးမဲ့ပြီးတော့ခရီးဘာသာလည်းဝင်သွားနေတယ်အခုလည်းဝင်နေတာပဲပစ္စံကြီးအကုန်ကြခံပြီးတော့အစ္စံဘာသာလည်းပဲသူတို့ဆွဲနေတာအနုငုံနေရောအကျန်းနေရောသူတို့လုပ်နေတာဒီဘက်ကညံ့လို့သူတို့ဘက်ကအားတာသွားလို့ရှိရဲ့အကျဉ်းကြီးရောအမှုကြီးရောတုံ့လောက်ခံရတယ်ကွာတော့အဲဒီကကြားလို့ရေကိုကငုတ်ခံပါပဲအဲဒီငုတ်ခံပြီဆိုလို့ရှိရင်အခုလိုဗုဒ္ဓကြီးကျေဖို့ဆိုတာဘုမာကြီးကပြောက်ွက်သွားတယ်ဘုမာလူမျိုးဆိုတာလည်းပြောက်ွက်သွားမှာပဲဗုဒ္ဓကြီးကျေဖို့ဗုဒ္ဓသာသနာဆိုတာလည်းရှိမှာမဟုတ်တော့ဘူးအဲဒီကြီးကျေဖို့ကြီးအပြောက်ွယ်ပြောက်ွယ်သွားတာကိုမလိုလားကြပါနဲ့အခုအရေကိုရင်တို့တူသိခါကြည့်ပြီးသိခါပါအတိတရားလေးတွေအကျင့်တရားလေးတွေပြည့်စုံအောင်သူကသင်ပေးတဲ့ဟာတွေကိုမျက်မျက်လုံးလုံးနဲ့ခံယူကြပါအတိတရားရပြီးတော့အကျင့်တရားပေါ်လေကိုရင်ဆိုတဲ့ရင်ကြီးကြီးသင်နေမှုတွေတွားတာလာတာစတာတောက်တာနေတာထိုင်တာဝတ္တယုံတာသိရနေရလေးတွေတသက်ရအပြောင်းအရှင်းတမ်းကြီးနဲ့လုပ်တော့ကုရိတ္တာသာဣလတ္တာသာယေကြည်ကြည်တင်ကိုသတ်နဲ့ရှိခြင်းရေမိုးချိုးတော့ရေလည်းပဲကုန်ပြီမှကုန်လို့သူရေတနေ့ကိုလေးပါတော့ပြေးနေရတယ်ဝါအောင်တော့ချိုးယူတော့ဒါပေမဲ့လို့ဖွင့်နဲ့ကိုလောင်းတဲ့ခါမှာကိုပေါ်မှာရောက်တာကနည်းနည်းဘေးစင်တာတွေဖိတ်စင်တာတွေအများကြီးအဲ့လိုမလုပ်ကြပါနဲ့အတုံးတဲ့အောင်သုံးလို့ပုံသွားတာအကျိုးရှိတာအကျိုးရှိတော့ပုံကြီးကပြန်ရမရှိဘူးအကျိုးမရှိရင်ရေဝုန်းဝုန်းလမ်းလောင်းပြီးတော့အဲ့လိုဖြစ်သွားတာတော့တရားတော်မခံနိုင်ဘူးကျဲတာတွေကြီးကြလိမ့်မယ်ရေသုံးရေသေးကရေဆွဲကစအင်္ဂါတက်ပုံကစအကောင်လေးအကျိုးကျသွားမှာဒီမှာကျဲတာကအလကားတင်ပြီးတော့အပေါ်လေးမဟုတ်ဘူးသူကထိကြည့်အောင်လုပ်တာမဟုတ်ဘူးလူကလူနဲ့တူအောင်နေတော့အစင်တမမြင့်သိကြအောင်တော့မှအစင်တမနစ်ကြအောင်နေတဲ့နေလေးတွေအတုံးကြီးတဲ့နေလေးတွေတင်ပေးနေတာဒီလိုခါမျိုးမှာအွင့်ကောင်းခါကောင်းမှာကွင်ကောင်းခါကောင်းဖြစ်တဲ့ခါမှာကွင်တို့တည်းရသိခိုင်ရှင်တို့တည်းရတံပိုးမသာပဲနဲ့ကိုယ့်ဘောဆက်ကလုံးလို့ရှိရင်ဒီတင်လာဟာဘာမှအထင်ကြီးမရှိဘူးဆရာကြီးရဲ့အမြော်မြင်တဲ့စေတနာကိုလည်းပဲစုံခရရောက်တယ်ဘုရားရင်ကျေမှုကြီးတန်ဖိုးမရှိအောင်တန်ဖိုးမဲအောင်လည်းလုပ်ရရောက်တယ်တကယ်အဖို့တော်ကိုတန်ဖိုးမဲအောင်ပြုလုပ်တဲ့အတွက်ပြုလုပ်တဲ့ပုဂ္ဂိုလ်မှလည်းပဲတန်ဖိုးတွေမဲ့ပြီးတော့အလကားဖြစ်ပေါ်နိုင်တယ်ကိုယ်အတွက်လည်းအသုံးမချမိသားစုအတွက်လည်းအသုံးမချလူမျိုးစုအတွက်လည်းအသုံးမချတိုင်းပြည်အတွက်လည်းအသုံးမချသာသနာ့အတွက်လည်းအသုံးမချလူရဲလို့ဖြစ်လာပြီဆိုရင်အသုံးမချသူမဖြစ်ရဘူးအသုံးပြရမယ်သူကလည်းသူငြင်းငြင်းဆန်းဆန်းမဟုတ်တော့မှကိုယ့်အတွက်ကိုယ်ကိုသုံးပြရမယ်အသုံးချတာရမယ်ကိုယ့်ကိုယ်ကိုထိန်းရမယ်ကိုယ့်ကိုယ်ကိုထိန်းပြီးတော့ရည်ကြည်သူလေးတွေဖြစ်အောင်ကိုယ့်ကိုယ်ထိန်းပြီးတော့ရည်ကြည်သူလေးတွေဖြစ်နေပြီသူများကိုမစော်ကားမိအောင်ကိုယ်ရဲ့ဆုံးရောက်တဲ့ကိုလို့ကိတ္တာပြုမှုကြောင့်တစ်ခါသာပုဂ္ဂိုလ်ကြီးအနှောက်ရှက်စိတ်အနှောက်ရှက်ကိုယ်နှောက်ရှက်မဖြစ်အောင်လူတက်ဖို့သိရေးကြည့်တာဒါမှရေးကြည့်မှုခေါ်တယ်ဆုံးရောက်တဲ့ရင်ဆိုင်နဲ့ကိုလို့ကိတ္တာပြုမှုရှိလို့ရှိရင်ကိုယ်ကလည်းပဲအရင်နဲ့ပါပြီးတော့ဝိကျင်ကိုလည်းသိနှောက်ရှက်ပြေးတယ်သူများကိုသိရှင်းရတယ်အဲ့ဒါရင်ကိုခေါ်တယ်အဲ့ဒါမျိုးတစ်ပြေးပြေးရောပါပြီးတော့
ကိုယ်ရောနှုတ်ကစိတ်နဲ့စိတ်ထားရောပေါ့လေသူအချိန်ခါလိုက်ဒီကြီးတာလေးတွေ့လာပြီဆိုလို့ရှိရင်အကျိုးကျေးဇူးရှိမှသိလာတော့ဒီတင်နှံကိုပေါ်မှာကိုရင်တို့မြန်လို့လာလိမ့်မယ်ဓမ္မထလာလိမ့်မယ်အခုဒီရတော့ကိုရင်တို့မြန်လို့ဓမ္မထရထားတဲ့သူတိတ်ရှိသေးဘူးအမူအရာကြည့်ရတော့တည်တည်ချာချာအတ္တိတရားအရှင်တရားရှိပြီးတော့လိုလိုချင်ခြင်းနဲ့လိလပါမှကိုတို့ဒီကျေးဖို့လေးဒီစိတ်နဲ့စိတ်ထားလေးဒီကောင်းလာပြီးတော့အကျိုးကျေးဇူးရှိမှနားလည်ပါပါကြည့်ပါပါတနေ့တစ်နေ့နားလည်လာမှာတစ်ချိန်နဲ့တစ်ချိန်နဲ့နားလည်လာမှာပဲတတိထပ်တဲ့ကိုယ်လေးဆိုရင်အဲဒီလိုအကျိုးရှိမှနားလည်လာလို့ရှိရင်မြတ်လို့တဲ့စိတ်တန်ဖိုးထားတဲ့စိတ်တွေအကြီးအကောင်းပါမယ်။အဲဒီလိုမြန်လို့တံခိုးထားတဲ့စိတ်မရှိသမျှတော့ဒီကင်းနန်းကဒီလိုပဲခွာကျဲကျဲနဲ့သတင်းလေးပါးသာပြီးတော့တယ်ဘာမှအကျိုးရှိဖြစ်နေတယ်။တံခိုးမဲ့အောင်မလုပ်ကြပါနဲ့ကိုယ်အတွက်တံခိုးရှိအောင်နေကြပါမြန်မာလူမျိုးတွေရဲ့ရည်ကျေးမှုအတိုင်းမကြီးနဲ့ချက်ကြည့်ပြီးဖြစ်ကြည့်ကြပါနဲ့ကိုကသူချာချာကောက်အောင်မလုပ်နိုင်ကြတော့တော့မကိုယ့်ရဲ့ရည်ကျေးမှုရောဝိတ္တရည်ကျေးမှုရောမထိခဲ့ရအောင်အထူးသတိဆောင်ရနေကြပါကိုယ့်ရဲ့တမျိုးရှိတမျိုးမလုပ်ကြပါနဲ့ရှင်းခံလည်းပဲဒီတသက်ခံစားမပါပဲနဲ့နေရတယ်လို့ကိုယ့်ရမှာလည်းပဲတသက်ရလေနေရဖို့ကိုကျူးတာကကိုရရောက်သွားလို့ရှိရင်တခါတည်းကိုလွတ်ပြေးသွားတော့ပဲအဲ့ဒါလို့ကိုရင်တို့သိခါရှင်တော့ဓမ္မမရှိတော့ဘူးကိုရမှာအဲရှေ့ဒီမှာအမှုရာလေးတွေကတိမ်မွေ့တယ်လို့ကိုရမှာပို့ပြီးတော့တိမ်မွေ့ရတယ်ပို့ပြီးတော့ကြီးဆက်ရမယ်ကိုရလူကြီးတွေသိသိတဲ့ပုံစံတွေရှိမှတော့ဟန်ဆောင်ပြီးတော့မခုတ်တဲ့ကြောင်လို့ပေါ့လေနေပြီးတော့ကိုရကျတော့ကင်းနေဆိုလို့ရှိရင်တော့သူကမယုံတော့ဘူးကိုရကျမှရည်ကျေးမှုတွေပရိစ္ဆာဖြစ်တော့တယ်ဆိုမယုံတော့ဘူးသူကခင်သိရည်သိဖြစ်သွားပြီအဲ့လိုခင်သိရည်သိဖြစ်သွားပြီဆိုလို့ရှိရင်ကိုရတို့တည်းပုံမှာလည်းပဲအားကိုးတဲ့စိတ်ကြီးပေါ့လေသိကြတဲ့ပုဂ္ဂိုလ်ကြီးကတော်တော်အားနဲ့သွားလာကလေးပြောလို့ရှိရင်ကိုရင်တို့ဘောအတိပါရှင်တို့ဘောချစ်ခင်တဲ့စိတ်ကြီးရလည်းပဲအဲ့ဒါဒီအားရတော့တယ်ဘုရားကြည့်တယ်ဘယ်နေချင်းလူနေတော့ဆိုတာပေါ့လေတကယ်ကိုအပြင်းမခံပြီးတော့အမြော်မြင်နဲ့ဖြစ်စ်တန်တော့ဖြစ်စီနေထားပြီးတော့ပြင်ပြီးသင်ကြားပြီးတဲ့ဟာဒီအားရတော့လို့ရှိရင်ကိုရင်တို့လည်းပဲနေနာမယ်သူခါကြီးလည်းနေနာမယ်ရှားဒီမှာလည်းပဲတောင်းပေါ်ပြီးတော့ကိုရင်တို့နိမ့်နာစိတ်တည်းရည်ဖြစ်ပြီဆိုတော့ရှိရင်သာသနာတရားလုံးမှလည်းပဲရောက်ကြရမရှိအောင်ဘူးလေအပြစ်တည်းဖြစ်ပါမယ်ဆိုလို့ရှိရင်တော့အဲဒါကကစဉ်းစားတာရှိတော့ခရိယာနေလာမယ်မုသလင်လာမယ်ဘုရားဗုဒ္ဓနိုင်ငံဆိုတော့ရှိမှာမဟုတ်တော့ဘူးမြန်မာလူမျိုးဆိုတော့ရှိမှာမဟုတ်တော့ဘူးမြန်မာနိုင်ငံဆိုတော့လည်းရှိမှာမဟုတ်တော့ဘူးအဲ့ဒါတိထားကြပါလေးလေးလေးနဲ့ပြောနေတာအခုဟာသူတပတ်ရှိသွားပြီတပတ်ရှိသွားပြီဆိုလို့ရှိရင်တပတ်ကအတွက်စရလိကြည့်ကြည့်တိတ်တိတ်တိတ်ဖြစ်ဖို့တချို့ကိုယ်ရင်သင်္ကန်းတော်မှာအခုမလုပ်တတ်သေးဘူးသင်္ကန်းကုလို့လက်ကြော်ဆိုတာကောင်းမလို့တတ်တယ်ရေသာခိုးတဲ့သဘောကိုယ်အစွန်တက်တိထုတ်ရမှညံ့တဲ့သဘောပြရတယ်
သူကလောက်တာရေးကိုလည်းလောက်တာမယ်ဒီလိုရှိရမယ်မာနလူငယ်ကြီးရောမာနထားရတယ်ဖြစ်တယ်လို့မရှိရဘူးဖြစ်တယ်လို့မလို့ရဘူးသူကတတ်တတ်ရနေကြီးငါလည်းတတ်တတ်ရနေရမယ်သူကတော့လာရေးကြီးဆိုကိုယ်လည်းတော့လာရေးကြီးရှိရမယ်ခုမိဘတွေလာလို့ရှိရင်ကြောက်နေတာကတော့အထုတ်ဒီပါးကြီးဆွဲထားလို့ရှိရင်အထုတ်ဒီရန်တန်ရန်တန်နဲ့ပေါ်လေတာပြည့်ခုတစ်ပတ်ရှိပါပြီတချို့ကိုရေးကြည့်ရတာတော့ဘာမှမဆူသေးဘူးဒီအနေအားတိုင်းပဲဒါတော့ဒီနေ့ဆက်ပြီးတော့ပြင်လို့အမူအရာလေးတွေကြောင်းပြီးတော့ဒီနေ့တဲ့နေ့စိတ်မွေးဆက်ရတဲ့ပြည်ပြည်မှုလေးတွေပေါ်လေကြောင်းတော့ဒီတစ်ပတ်တော်တော်လေးကြီးကျဉ်းနှံ့တော့အောင်ပေါ်လေဒီတက်တယ်ဘောလေးကိုရင်ဆိုတဲ့အတိုင်းပါလေသိခါရှင်ဆိုတဲ့အတိုင်းပြောင်းရှင်းသွားကြပါမိသားတဲ့အတိုင်းကျိုးစားလို့ရှိရင်ကိုရင်တို့ဟာဆရာကြီးရဲ့ချစ်ကြရလေးတွေဖြစ်လာပါမယ်။နောက်လာကတိုက်ပြီးလူမျိုးသားသနာတွေလည်းအောက်ကိုကြတယ်ဖြစ်လာမှာ။အဲ့ဒါကျိုးစားကြပါအဲ့ဒါကျိုးစားနေကြပါလေဒီနေ့သာပဲ။